ترجمة نانسي قنقر.
大家还是不记得了。
ไอ้เราเจ้าหน้าที่เนี่ยอัน
နေသားမိမှာမြင့်တယ်ရေးရစုပြည့်စေကြရတဲ့နောက်ဘဝဒုတိယဘဝမြတ်သားပါဘူးနော်နတ်သားလည်းပါဖြစ်တယ်ကာဘာလဲအာရကံကြောင့်ကမ္မတာတရားအရောလူတွေလည်းတော့ဒုက္ခကိုယ်ကြီးတာတော့ဘုရားအေးသာသာသိပြီးတော့ပါလားအယုံတော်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 ကံကြောင့်အဲသမထကမ္မတာလေးကိုစီပြန်ကြတဲ့ပုဂ္ဂိုလ်စိတ်နဲ့ဒီလိုမောင်းတဲ့ခြင်းကြောင့်ဒုက္ခမတာအထောက်အပံ့လေးဟာနတ်ပြည်တော်ကတော့No, no.
¿Qué es lo que
三元的效果。祝贺这单独啊能让你有多不应该的多安安你的心啊都不不不好那么老说过完了六年了都安安啊等下你叫没等下你叫给他啊没等下你叫他等下你那没等下拖一道往那边说你行吗对不对跟他剩下的绝对跟他剩下的绝对跟他剩下的绝对哎你看你们老师你看你们老师我这个你那我们没有人帮你那几个啊没有人帮你这个没有人没有人没拿我那你们老师把阿老师那里还没下来这边还没下来没拿我就比你拿我他们剩下的就比人家这个人都比我们拿我亲人因为有个回来啊当然就比消防员哎，那都那有钱的，那有钱的，给你你那个当姐姐的来就比那人家有，还是没经验，喏，哎，你虽然地方别人，但是我们嘛啥经验，喏，大家伙都会有点干嘛，你们都不会输过，好好辛苦了，我们两个，啊，辛苦了，好好输了，对呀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 。Kerana mana ini kau mak horror sudah nolos yang kau bawa tak ada di sini ya kau. Kita bawa kena kau ya. Kita kena kau ya, no? Di poli ke kau ya. Karena dia tidak bersih no poli dulu. Ya. Karena bersih itu lah kau ini. Jadi dia baru jadi bisnisnya no. Baru jadi bisnisnya dari bawa kau.现在最近的国王好的国王这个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 这
毕业以后为什么要做这个？毕业以后为什么要做这个？好不好？毕业以后是今年都来。
ဖြင့်အဲ့ဒီစကားလုံးရဲ့အစိုးမသုံးနာရီနဲ့တရားရှိမှမှာဟောတာတော့ပြီးခဲ့။နော်တရားတစ်ပတ်ခင်းနဲ့မပြည့်တဲ့ခင်းရင်တရားတယ်။ဘယ်လိုလဲတဲ့ခင်းမပြည့်တဲ့ဒီကိုပဲအင်းကြီးကုသမောပဲအင်းကြီးခန္ဓာဘာဒီမာနညာအင်းကြီးရရှိပေါ်ရေလုံမှန်းပြီးတားလေတမီးလေးချွေလေးညိုလေးမြည်လေးမြည်သာသနာနဲ့ပါတော်တော်ကိုဒီပေါ်မှာလမ်းပြီးတော့အင်းကြီးနဲ့ညကာလာမလို့ဘာဖြစ်ရလဲတိကဝိပါမင်းတို့ကတိကမီအဲ့ဒါကြီးတော့ဗာရာဏီတိကမီတယ်ကွာဟိုမှာရင်နဲ့တကွာရင်နဲ့တော့ဒီထဲမှာမြုပ်ပြီးမျောနေတယ်ရင်နဲ့ညှိုးသွားလိုက်ခေါင်းပေါ်လာလိုက်ခေါင်းပေါ်လာလိုက်ဆိုတာဟိသာသမီးဒီကျင်းမှာနေကြအဆက်သာနေကြတော့လက်ပြောနေကိုယ့်ကိုယ်ကိုယုံမှန်သားများနဲ့ကိုယ့်ကိုလွတ်ရတဲ့ဒီကအကြီးရဲ့ဒီထဲကတော့ယူကိုယ့်ကိုယ်ကိုမယုံတာနဲ့တေကံကြီးတဲ့ဘုရားတေကံကြီးတဲ့တော့ပုံပုံပြောတော့ရှင်ဘာလို့လဲယူလို့တေကံကြီးတဲ့ဘုရားအယူပေါ့ကိုယ့်ကိုယ်မယုံတာနဲ့သူတစ်ပါးအပ်တဲ့ကိုနားတော့ဘောပဲသူနဲ့ဝန်လုံးပဲယူပဲကိုယ်ကအဲ့တော့မတွန်းတာနဲ့သူတစ်ပါးအပ်တဲ့ကိုဝိပါဒိမရှိတဲ့အဲ့ဒီဘုရားဘယ်သူကအယူကိုယ့်ကိုယ်ကိုမနေတဲ့ဘုန်းကြီးပါရင်မောစေသူကြီးတွေသဘေနဲ့ကျူးပွင့်နေပြီအဲ့ဒါအပေါ်လို့တည်းလို့ပဲသူတို့ကအာတ္တကိုစဉ်းစားပြီးကိုယ်ဟာအဲ့ဒါမလို့တဲ့ပုဂ္ဂိုလ်တွေဘယ်သူကလူမိုက်တတိယဘုရားဟုတ်ပါရဲ့အလုံးမလို့တဲ့ပုဂ္ဂိုလ်ကလူမိုက်ပေါ့တဲ့ဘာဖြစ်လို့သူတို့ကပုံတလဲတူတည်းကတေကံဝေးနေတယ်သူကတေကံနီးလာပြီနားလည်လို့တော့နီးလာတဲ့ပုဂ္ဂိုလ်ကလုံးတာပြတဲ့ကိုယ်ကတင်းနေလို့ရတွေ့လာတယ်အင်းမချိုးသားပါနဲ့ဒီထဲမှာတောင်းလူလိုက်တော့မှအကျံသာအာနာမအကျံသာနားလည်ပြီနော်ဒါဆိုဘုရားတရားတော်ကိုတော့ကောင်းပြီကဲမိမိကိုယ်ကိုမိမိပါလို့ရတယ်အမြဲတမ်းရှင်းနိုင်အောင်ဟောတာရတယ်နားလည်ပြီနော်အာရုံရှိရတဲ့ဓမ္မအာရုံပါတယ်နော်ဒါဆိုမိမိကိုယ်ကိုဓမ္မအာရုံလို့ရင်သုံးမမိမထားပါနဲ့အာဒီစင်ကြာတမီးဒီစင်ကြာဣရိယာဒီစင်နဲ့ချာဒီစင်ကလည်းစင်နဲ့ချပါပဲ။အဲ့ဒါပါရမီကနာလို့နာလို့ခင်းနေမှာဆိုရှိတော့ဘုန်းကြီးတို့ကလည်းမှပြီ။ခင်းရင်ဘုရားတဲ့ညာတော့ဘုရားတဲ့ညာတော့ဘုရားတဲ့ညာမီးပါမယ်။မမီးပါနဲ့။ရှင်းရင်တော့ဘာဖြစ်တဲ့အရိယာတို့ကဒါကိုစဉ်းစားနေတဲ့လုံးဝကိုစဉ်းစားရင်ကြည့်ရင်ကြည့်ရင်ဟိုမှားရတာအဆုံးမှာတရားပြည့်အဆုံးမှာအရိယာပြည့်ခဲ့နော်ဘောဓရမင်းတော်မှာမပြေနဲ့လို့အဲသူစိတ်ကဘောဉာဏ်ကြတော့မန္တိကခေါ်ပြီးအဲဒီစကားလုံးကပုံနာကြီးစကားလုံးကြီးတပြုတ်လို့နိုင်သွားခင်ဗျာတကယ်ပုံနာကြီးကဘယ်တော့အချိန်ကြီးကြတယ်ညာရှိ
ရဲ့နောက်မဏိကာလေးကအင်းကြီးကိုကိုကိုချစ်ဆုံးပါဘာကောသရာမီဆင်းချမ်းပါဘူးဆောင်းရမှာနှာခေါင်းဖြစ်ပြီးပြည့်ပြည့်ရှင်နေစေပေါ့နှာခေါင်းဖြစ်ပြီးဟုတ်လားဟာတလောက်ဒီနေနေညာလည်းဘယ်နဲ့မှဖြစ်ပြီးတော့ဆောင်းရမှာဟုတ်ပြီးတော့ဟုတ်လားတည်ရင်းစေပေါ့ဒီကပြောနေတာကဘယ်လိုပြောချင်ဘိုင်ဘူကြီးရဲ့ကောသလနိုင်ငံကောသလဘုရားကောသလပတိယတိကောသလသူညာနိုင်ငံကောသလဆိုပတိယတိသူကအစာမကြီးတယ်တောင်းချက်စားတယ်စံတောင်းချက်စားအဲဘိုင်မှာရေရှိလို့ဒီဘိုင်မှာရေနေတယ်ပတိယတိပတ်တာဆိုဘိုင်ဒါလည်းဆိုအဲဘိုင်မှာရေနေဘိုင်ဘိုင်မှာရေလို့မြည်လို့ရတယ်ပတိယတိကောသလအနောက်ရှိလို့စားတော့တယ်အစာကြီးတယ်ဟုတ်လားအဲ့တော့သူတို့ပြောတယ်ကျွန်တော်ဘိုင်ဘုံကိုပြောစီစီတာဟောဒီကဒီဟာကြီးကို80တော့နေတာဒါပေမဲ့သူပြောတယ်လို့သူချင်းတော့ပြောရပါဟုတ်ပါဘူးခင်ဗျာဟာမောမောရဲ့ပေါ်လာတော့ဘွားတော့တာတော်ပြီအဲစေတနာနဲ့တော့မာနိကာဆိုတဲ့စလုံးကိုချစ်ခြင်းကြားကြောင်းတာအဲ့တော့ဘာဖြစ်လဲဆိုတော့ဒီနေ့ဆက်တော့အနေနဲ့အန္တရာယ်ကိုလည်းအနားလိုက်အောင်လုပ်ရအောင်။ဘောင်းတော့ရဟန်းတော်ဆက်တော့အာပိစ္ဆာ။ဒီကဲလို့ဒီပြန်ကြီးကပြေတော်တော်လို့ရှိရင်ဘောင်းတော်ဘယ်လိုခံစားရအောင်။ဥပမာတိတ်ပုံပါ။တိတ်နေတဲ့ဆောင်ဖြစ်တော့ဟာတိတ်တော့ကလေး။ဒီဘောင်းတော်ကအစ်တော်ကိုအင်းရောက်လာတယ်ကော။အဲ့တော့တို့ညဆောင်ပြရတော့တို့တော့လာမှာပေါ့လေခင်ရင်ခင်ရင်အဲ့ဒီတော့တခါတည်းမတိမတာလေးနဲ့မမိတာလေးကညာနဲ့ဆင်းပြီးတော့တလုံးလေးကြည့်အောင်လုပ်ရဲဆရာကလည်းဖြတ်ခဲ့အဲ့ဒီတော့မှမာနိကာကဘုရားတော်ကတစ်တစ်တင်နေတာမှားတယ်ဘုရားကလည်းခင်ရင်ပြရတဲ့တော့တော့ကာဒီတော့ပြညာခဲ့အဖြစ်ကိုမာနိကာဟုတ်တယ်ခင်နဲ့ဘုံကဖြစ်ပြန်မှန်းတယ်အဲဟုတ်ပြီဟုတ်ပြီညာဆောင်တော့ညာဆောင်ရတပည့်တော်အမှခွန်လာပါခင်ဗျာနော်လက်ကမတရားတော့ဒီဒီပုံပေါ်လို့ခင်ဗျာအမှောက်ပါအောင်လေတရားရှင်ဆုံးမတရားတော့ဒီဒီမှာအရှိသလိုဖြစ်ပါဘူးဖြစ်ပါဘူးခင်ဗျာတရားကဒီဒီပုံပေါ်မဆုံးဉာဏ်နဲ့ဖြစ်ဖြစ်ဒီလားရှင်ဖြစ်ဖြစ်အလုံးသားအလုံးဒီဒီပုံပေါ်မဆုံးတရားအမှောက်ပါအောင်လေမိမိပုံပေါ်မိမိခင်ရင်လေနာကင်းနေခန္ဓာနဲ့ဒီတဲ့ခန္ဓာဝါးလေးပေါ်ကင်းနေပါခွေနေတော့တရားအားဖြင့်ပါခွေနေတော့တရားအားဖြင့်အင်းပေါ်တော့ဟိုမန္တန်ကကင်းတရားလေးကိုလည်းမချောင်းလားလက်ချောင်းတော့မသိဘူးလားပြည့်တော့မကင်းဘူးလားကင်းတော့ဝိနာသီယာတဏှာသီယာကုဝရဏသီယာကာမဝသီယာသာတိသာမဏတော့ဘုရားကဘာသက်သာဘုရားကြီးကပြောတယ်ရူပံဒိဋ္ဌောဝေနအာဘိ
ที่ไม่ได้ตัดสินใจว่าจะซื้อช่วยเหลือดูแลแต่ยังไม่ได้เนี่ย
من أعوذ